ကြရပြိတ္တဒီအလုံးမင်္ဂလာပါရှင်ဟိုဒီအိမ်လေးကဟိုချစ်ပြိတ္တတွေရဲ့ဒါမေတ္တာနဲ့ပဲပေါ့နော်ဒီရလာတဲ့အိမ်လေးလို့ပြောလို့ရပါတယ်ဘာဖြစ်ဆိုတော့အဲဒီချစ်ပြိတ္တတွေရဲ့မေတ္တာနဲ့ဟိုပေါ့နော်ဟိုပွဲတွေလိုက်ဆိုတယ်ပွဲတွေလိုက်ဆိုပြီးတော့ပူပဆန်လေးဆူပြီးတော့ဒီပွားအိမ်လေးတဲ့အိမ်ဝယ်နေအောင်အမြဲစူးစမ်းတာပေါ့နော်ငါဒီတနေ့တနေ့နေရပေါ့နော်ငါအိမ်လေးတဲ့အိမ်ဖြစ်ကိုဖြစ်ကမှာပေါ့နော်ဆိုတော့အဲအဲ့လိုမျိုးစိတ်ကူးလေးနဲ့အာဒီပေါ့နော်ပွဲတွေရရတဲ့ပုဆန်လေးနဲ့ပေါ့နော်ကိုယ့်ရဲ့အနုပညာကြီးလေးချွေးနေစားလေးစုပြီးတော့ဒီအိမ်လေးကိုပဲဖြစ်တာပါအဲ့တော့ပေါ့နော်ဒီအိမ်လေးကပြိတ္တတွေဝယ်ပေးတဲ့အိမ်လေးဆိုလို့ရှိရင်လည်းမမှားပါဘူးရှင်ว่าจ้าอผู่หยองยังไจดออ่าไอ้นี้ทุกคู่ลงอผู่หยองนี่หลุดท่าวะเนาะเอ่อนาวพี่แล้วตะชู่จีไอ้นี่ก็တော့บ่เนาะโหซ่าเว่ตรงอ่ะจีปုံสันนี่တော့บ่ห่มบ่เนาะอ่าโคโลจีนเนี่ยปုံสันนี่ไล่เปียงไล่ตาวะเนาะกรีนบอลนี่ဆိုလို့ဆိုရှင်လဲအဲ့လိုမျိုးတန်တိုင်လေးနေねกรีนบอลนี่ဘောကကြိုက်တယ်အဲ့လိုမျိုးတဘာဝဆန်ဆန်လေးပဲကြိုက်တယ်ပေါ့နော်အဲပြီးတော့အိမ်အရှူအောင်လေးမှာအဲ့လိုမျိုးဟိုဘောနော် accessory လေးရှောက်ပြီးတော့ထားထားတာလဲဝါသနာပါတယ်အဲ့ဒါဘောက accessory ချစ်ဖို့ကောင်းတဲ့ဟာလေးမြင်လို့ရှိရင်ဝယ်ထားတာပေါ့နော်အယုတ်ကလေးတွေရောအဲ့လိုမျိုးအာအယုတ်ကလေးတွေနော်ပစ္စည်းလေးတွေပန်းလေးတွေပစ္စည်းမျိုးမျိုးပေါ့နော်အဲ့လိုမျိုးဟာလေးအများကြီးဝယ်ထားပါတယ်အဲ့လိုကြည့်ရင်ခေါင်းလောင်းလေးတေးသေးလေးတွေတို့ဖားယုတ်လေးအဲ့လိုမျိုးအစုံပေါ့နော်ကိုလိုချင်တဲ့ပုံစံလေးတွေကိုရှောက်အာအဲ့လိုဝယ်ထားပြီးသွားလို့ရှိရင်ကိုယ့်ဘာသာပေါ့နော်အကုန်လုံးဟိုဘောနော်စင်တာပေါ့နော်ဟုတ်Mengo ma chin lo ma ho pu kwe Ya me mo wa twa a mai de khu phe ne ge Ma twa de twa de lo chin la kwe Ge me pye sha lo ma de Ya me mo wa twa su khu lo ma phe chin ne Lu dai lu dai ma lo sei ku de a mai shi ma ba တကယ်ဆိုလို့ရှင်တော့ဘွားကြောအဲ့လိုမျိုးဟိုအိမ်ကို3တက်လောက်ဆောက်ပြီးတော့မှအဲ့လိုနန်းတော်ကြီးပုံစံနေကျင်တာပြီးတော့အပေါ်တုံးမှာအဲ့လိုဖန်အိမ်ဆောက်ပြီးတော့အာပန်းနေပန်းနေအများကြီးဆောက်ပြီးတော့မှအဲ့လိုနေကျင်တာပေါ့နော်အတိုင်းမဲ့ပါနော်အခုဟာကိုလည်းဒါတဖေးဖေးချင်းတဆင့်ချင်းတိုးအောင်ပါပေါ့အာကိုရဲ့ချွေးနေစားလေးကိုရဲ့လှုပ်အားနဲ့တကယ်ပေါ့နော်ဟိုရဟားတဲ့အတွက်ကြောင့်တော့ဒီအိမ်လေးကိုလည်းတမိုးထားရတယ်နောက်ပြီးတော့ကိုလိုချင်တဲ့ပုံစံလေးပေါ့နော်အိမ်တေးလေးကိုဒါအပင်လေးစီဟားပေါ့နော်အပင်ဘောင်းဆုံးစိုက်ထားပေါ့နော်ပြီးတော့ပိုးရဲ့ဟောနော်ဝီလက်ပူဖန်နေရလဲသူတို့အာဟိုနော်ဒုက္ခမန်းနေလာပေးလိုက်အာဘာတနခါပင်နေလာပေးလိုက်သူတို့ကြုံရင်ကြုံတယ်လို့ပန်းနေဝဲဝဲပေးရပါနော်အာပိုးရဲ့ဟိုပန်းကင်းလေးရလဲပန်းတော်တော်စုံနေပြီအဲနောက်ပြီးတော့အိမ်လေးရလဲချစ်ဖို့ကောင်းတဲ့အိမ်လေးပေါ့သူကအာဟိုခြေလဲခြေနဲ့ပါတယ်ဝမ်းလဲဝမ်းသာတယ်ဘာလို့ဆိုတော့နောက်ပြီးတော့ကို6ပေါ်ကိုရက်တီပြီးတော့မှအာဘောနော်စူးစမ်းပြီးတော့မှရလာတဲ့အရာတစ်ခုဆိုတော့ပို့ပြီးတော့လဲတန်မိုးထားပါတယ်ဟုတ်အဲ့တော့ပေါ့ငယ်လေးတွေအဲ့လိုအပင်ဆိုက်ရဝါနာပါတယ်ဒီမှာရှိရဲ့ဘတ်တော်တော်များတဝက်ကကော့ကိုဝဲတာတဝက်ကဝီလက်ဘူဖန်အဲချစ်ပိတ်တဲ့လေးလက်ဆောင်ပေးထားပါအဲအညာကိုတူတူပေးထားတဲ့ပွမ်းလေးမျိုးလို့လည်းပို့ပြီးတော့ကြီးဆိုက်တာလည်းပါတယ်ဘာလို့ဆိုအဲသူတို့ကကို့အချစ်လို့ပေးထားတယ်ငယ်လေးတွေကဟိုအဖေနဲ့အမေနဲ့ကကွဲဝါပါဗောနော်ကွဲဝါတော့အဖေနဲ့အမေနဲ့ကွဲပြီးတော့ဟိုကအဖွားနဲ့နေခဲ့ရပါတော့အဖွားနဲ့အသက်22နှစ်ထိနေခဲ့ရပါတော့နော်အဖွားလည်းဆုံးသွားတယ်အဖေကတော့8တန်းနှစ်ကဆုံးတာပါတော့ဟိုမိဘမဲ့တယောက်ဖြစ်လာတော့ဟိုတယောက်တည်းကိုရက်တီနိုင်ကြိုးစားတယ်ကိုယ့်ဟာကိုလည်းပေါ့နော်ဟိုပေါ့နော်ဟိုအရင် strong ဖြစ်အောင်နေရပေါ့နော်တခုဆိုလို့ရှိရင်တော့တစ်ခါကြရင်တော့ဘိုးလည်းလူပဲဟိုစိတ်ညစ်ဆရာကြီးလည်းရှိပါတယ်ဝမ်းနည်းဆရာကြီးလည်းရှိရပါတော့အဲဘယ်လိုမျိုးအခိုက်အတန့်မျိုးလဲဆိုတော့အဲ့လိုနေမကောင်းဖြစ်တဲ့အချိန်တွေပါဆိုလို့ရှိရင်အရင်အားငယ်ပါတယ်ခုနကမှဘယ်သူမှမရှိဘူးပေါ့နော်မချွတ်တတ်တဲ့လူတွေကြားမှာငါရှင်သန်းအိမ်မထွက်ရုံကပန်းကြီးရချိန်မှာခါလေးကြလို့ရှိရင်ဘောနော်ဟိုလိုချင်ပါတယ်အဲ့လိုမျိုးတက်တိုက်ဝုန်းဝုန်းနဲ့မိသားစုဘဝလေးနဲ့အဲလိုချင်တာဘောနော်အဲ့ဒါကလေ
ไอ้ไอ้ยีเวเจ็ดเนี่ยเปี่ยวตัวไปငငယ်တုံးကတော့အဖေမဆုံးခင်တော့ကတော့အဖေနဲ့အမေနဲ့ဘိုးနဲ့အတူတူပြန်နေခြင်းနဲ့စိတ်တွေဖြစ်ခဲ့ဥပါတယ်အာခါးကြရင်တော့အမေကိုလည်းလူမျိုးပေါ့เนาะပြန်ပြီးရကြတဲ့အသက်22နှစ်လောက်တော့အဖွားဆုံးပြီးရဲ့အချိန်မှာအမေကိုပေါ့เนาะပြန်လူကျင်တာပေါ့เนาะဒါပေမဲ့ဖြစ်မှမဖြစ်နိုင်တာအဲ့လို့ဆိုတော့ဘိုးအဲ့ဒီကနေပြီးတော့အားလုံးမေးလိုက်တယ်မေးကောမချင်လို့မဟုတ်ဘူးကွယ်ရင်းနှဆုပ်ပြတ်တမ်းနေရဲ့ပါတယ်မေးကောမောလို့မဟုတ်ဘူးကွယ်စိတ်ထပွင့်ပြပြခြင်းလေနှကန်းညာကစနေပေအာချစ်ပိတ်သက်တွေပျော်ရွှင်ရပါသည်လို့လည်းပြောချင်ပါတယ်။နောက်ပြီးတော့ပို့ဒုတိယအခွေအလွမ်းသချင်းကြိုက်တဲ့ရေဒီယိုအခွေကို17လပိုင်း9ရက်နေ့မှာထွက်မှာပါ။အဲ့ကြိုင်လည်းအားပေးကြပါအောင်လို့လည်းပြောချင်ပါတယ်ရှင်။အပို့ချစ်ကြရဲ့အဲချစ်ပိတ်သက်တွေရောဝီလက်ပို့ဖန်တွေရောအားလုံးဒီကနေပြီးတော့ဟာရကောင်းရပြုပါတယ်လို့အောင်းလိုက်ကြည့်သူပါရှင်။